ပြောင်းလဲဆိုတော့ဖြူဖြူရှိတဲ့ထဲကပေါ့နော်ဘာလို့လဲဆိုတော့တော်တော်များများလေးခရင်အောင်ရောက်ပြီးတော့ ပဲပုံကြီးထားလဲဆိုတော့ဖြူဖြူရှိတဲ့ထဲကပေါ့နော်ဘာလို့လဲဆိုတော့တော်တော်များများလေးခရင်အောင်ရောက်ကုန်တယ်ကွယ်အများကြီးပဲရှိတယ်တော်တော်လေးပဲဒီအမှတ်တရလေးတွေထဲကမှတချို့ပေါ့ဒီပုံလေးတစ်ပုံကြီးထားတယ်ဖြူဖြူနှစ်တန်းနှစ်တန်းရွယ်လောက်ကပေါ့နော်လို့ခုနှစ်နှစ်အရွယ်လောက်တုန်းကချင်းတောင်သွားတော့ဟာခါခါမှာဒါဖြူဖြူအမေရှာတတ်တာပဲစစ်စရာကောင်းလို့ရှာလိုက်ရဟုတ်တယ်လေငယ်ဆုံးတွေ
Just be yourself. Oh, but Roma.
ดูเอามาสวยเอาโอเคแกพี่ๆจะเจนใจมั้ยဆိုရှင်พี่ๆจะတိုင်းနဲ့ดูเอามาสวยเอาဟုတ်တယ်ဒုတိယพี่ๆจะတိုင်းမလို့ရှင်พี่ๆจะတိုင်းနဲ့ดูเอามาสวยเอาဟုတ်တယ်ဒုတိယพี่ๆจะတိုင်းမလို့ရှင်ကိုယ့်ရဲ့ကိုယ်ပိုင်ဟန်ကိုယ်ပိုင် style ကိုယ့်ပိုင်အတန်နဲ့ကိုယ့်ပိုင်ဒီ interpretationနဲ့တင်ဆက်တာကိုပဲလိုချင်တယ်အရင်ခေတ်တုန်းကကြတော့တမျိုးပေါ့အဲ့ဒီလိုမျိုးဒီကိုယ်ပိုင်ပုံစံနဲ့တင်ဆက်တဲ့ပြင်ဆိုင်တဲ့ဟာမျိုးဆိုလို့ရှင်ရနားထဲမှာထောက်တယ်လို့ထင်ကြတယ် အဲ့ဒီခေတ်နဲ့ဒီခေတ်နဲ့ကတော့ဟိုကိုယ်ပိုင်ဟန်ကိုယ်ပိုင် style ရှိတဲ့သူကိုလည်းဟိုပရိသတ်ကဒါပို့ပြီးတော့ဂျန်ယွန်းဖြစ်တယ်ပို့ပြီးတော့လည်းဟိုဒါကတယ်လန့်ပို့ပြီးတော့ရှိတယ်ဆိုပြီးတော့ပို့ပြီးတော့အားပေးကြတယ်အဲ့ဒီပုံလေးကတော့ပရိသတ်ကမြင်မှတ်မိမယ်ထင်ပါတယ်ဒါကျွန်တော်မှတ်မိရဲ့အဲအနည်းဆုံးလားအဝေးဆုံးလားအနည်းဆုံးလားအဝေးဆုံးလားကြော်ညာပို့ဟုတ်တယ
ညာရှင်တယောက်နေတဲ့စရိုက်ဖူးတယ်ပေါ့အာဒီပေါ့အဲ့ခေတုံးကဆိုလို့ရှိရင်ဒီဘက်ခေလိုမျိုးလေဟိုလိုမျိုးနဲ့မဟုတ်ဘူးအာ SD card တို့ဘာလို့နဲ့မဟုတ်တော့ဟိုပုံလဲမားလို့မကောင်းလို့မရအောင် post လဲတစ်ခါတည်းပေးရတယ်ဟိုတရွဲလုံးမှာမှာ10ပုံပဲထွက်တယ်လို့4ပုံပဲထွက်တယ်ဆိုရယ် slide စီနဲ့ရိုက်တာဩအဲ့တော့အဲ့လိုနမဲကြီးတဲ့ပုံစရလဲအဲ့ဒါပထမဆုံးရိုက်ဖူးတဲ့ပုံဩဥပိတာနဲ့အာပြီးတော့ make up ဆိုလို့ရှိရင်လည်းအရင်ကဆိုမပြင်ဘူးအဲ့ဒါကအတီအောင်နဲ့ပြင်ထားတာဩမမရမိကအောင်တောင်ကြီးပေါ့နော်အခုတော့သုံးသွားပြီကျိုးပိတာနေပြောရဲအရင်တော့ပုံရိုက်ဘူးလားဟင်းရိုက်ဘူးတော့ပုံတွေတော့အများကြီးရိုက်တယ်ပေါ့နော်ကိုဒီတိုင်းရိုးရိုးမိသားစုကင်မရာနဲ့ရိုက်တာမျိုးပဲရှိတယ်ဒီလိုမျိုးတပုံဆရာကြီးတွေနဲ့မရိုက်ဘူးမိကပ်တပိုင်းပြင်ပြီးဆိုတော့ဘာလုပ်တက်လဲဆိုတော့လုပ်တက်တာလုပ်ပြပါဆိုတော့လုပ်တက်တာလုပ်ပြလိုက်တာပဲရတာဒါခါထောင်နေရတော့ဥပိတာရဲ့တဲ့ကိုခေါ်နေဆရာမရဲ့ငါလုပ်တက်တာလုပ်ခိုင်းလိုက်တာငါမူသွားတယ်ပြပြအားပေးနေတဲ့ပရိသတ်ကြီးအတွက်ဒီချက်လက်ဖီလင်ကနေပြောချက်ကားလေးဆောင်လေးပြောပြပါအောင်ဟုတ်ပြပြပရိသတ်ကြီးအားလုံးအရင်ကျေးဇူးတင်ပါတယ်လို့ဒီနေ့ထိအားပေးနေသေးတာလည်းကျေးဇူးအများကြီးတင်တယ်လို့ပြပြပရိသတ်တွေစိတ်ချမ်းသာပါစေပျော်ရွှင်ပါစေအနေကင်းမဲ့ပါစေအနေကင်းပါစေစမ်းပါစေလို့ပြပြဆုတောင်းပေးပါတယ်